about takeoff. Thank you.
ဆိုတော့ကဗျာတနာရလည်းရင်လေးရေကွေတန်တွဲလေးစိတ်တော့ဆိုတဲ့ရေဖြစ်ပါတယ်ဒီတော့ဆိုတော့ချိန်မှာနည်းနည်းကင်း7နာရီကံပြပြီးပြန်ပေါ်မှုချိန်မှာ30ဒီဂရီဆယ်စီယပ်ရှိပါတယ်နေလောကကျနာတော့မှသာမီမီရိုဒီယံမှာထားပေးကြရတယ်ဘဘိုင်းပေါ့များဝတ်ပြန်နေတော့ဆိုင်ပြန်ကံပါတယ်မစားကြပါနဲ့ထဲမှာဆုံးတွေ့ဖို့ပြောနေပါတယ်အဲ့ကမောစာတိစားတဲ့ကူဆာနေမူဂျီလာမျိုးနဲ့နေဝင်သားများမှာဒီဝစ်ဆစ်တင်ရှိပါတယ်ခင်ဗျာရေကူမျိုးတို့ဆက်လက်လိုက်ပါပြီခီးတွေများနေဖြင့်ဒီဘော်ရင်သာကစ်တာဆောင်ဆိုင်နေပါရင်ပြည်တယ်ခံပါရင်စစ်စစ်တပါရင် Ladies and gentlemen the way just landed at Standard Airport near Plei Beach the local time is 11 o'clock in the morning and the outside temperature is 30 degrees Celsius thank you for flying with Ankem was I will offer this again sir the captain on me when he has given you all the benefit there's a stay here thank you have a nice day